ပြိဿအားလုံးမင်္ဂလာပါရွှေမင်းအင်ဂျူချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဇာတ်ရိုက်ဆရာရွှေမင်းတနုပြည်အများအစားတုတ်ပြီးကျွန်ုပ်နဲ့တေကံမရောက်သက်မပြောင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဇာတ်လမ်းလေးကိုမင်းဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Lion Squad ကိုနှိပ်သွားပေးကြအောင်တောင်းဆိုချင်ပါတယ်လာရောက်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ယခုတလောကျွန်ုပ်ဒီဘာလုပ်လို့အဆင်မပြေအိမ်မှာထိုင်နေရင်ပင်ဖြစ်စရာမရှိတော့ကျန်းမောင်းကြွန်ကြပြီးခြေတော့ဝယ်အနာတရဖြစ်ရသည်များလည်းရှိ၏မသိမြင်ကသူ့တင်မားမှာဒုက္ခခံရသည့်ဒဏ်ရာကနာတိုင်းကျွန်ုပ်ကိုကြိမ်းမောင်းနေတော့သည်ထိုင်စားလို့ကတော့မဖြစ်ဝင်ငွေမရှိဘဲထွက်ငွေပဲရှိရင်ကြာရင်လုံးမပါလိုက်မယ်တော့ပြစ်ထွက်ဖို့စီစဉ်ရပြန်မယ်ကျွန်ုပ်တကယ်တမ်းတော့ပြစ်ထွက်တော့မသိမြင်သည်ပူဝံပြီးတော့မှာရှာသည်ကိုကိုတို့သတိထားတော့ကိုကကန်စာတာနေနေချိန်မှာစင်ကျင်တိုင်းမှာတော်ကာကြမယ်ရှင့်အေးပါကွာရိုးမတော်တင်ဝဲကျွန်ုပ်တို့လှည့်လည်ခဲ့ပါသည်တားအောင်ဘူးရေမတွေ့ရတခါတရံတွင်မူတားတယ်မိခင်မြောက်မများကိုတွေ့သည်မြောက်ကလေးများကိုနှုတ်တိုင်းနေသောမြင်ကွင်းကိုကျွန်ုပ်မဖြတ်စည်းရပါကျွန်ုပ်ကတရိษံမျိုးကိုယင်းတရိษံမျိုးကိုမပစ်ခံရှောင်ကျင်သည်မိခင်မေတ္တာကိုကျွန်ုပ်လေးစားသည်ဘိုက်ကလေးကမြောက်မကြီးကိုနှစ်မျိုးတသစွာဖြင့်ပြန်လှည့်ကြည့်နေပေသည်လာပါကွာရွှေမှာတွေ့အောင်မှာပဲကျွန်ုပ်တို့စူးစားပန်းစားတောလှန်နေကြသည်ကျွန်ုပ်ခြုံမုတ်ကွယ်မှာသူ့ရမြလှုပ်နေပုံကိုမသိင်ကြသည်အကဲခတ်နေမိသည်ခဏအကြာတွင်မူခြုံမုတ်ကွယ်မှာတရေဘူကြီးတစ်ကောင်ထွက်လာသည်တရေဘူကြီးသည်မျက်နှာများကိုရှာဖွေပြီးစားနေသည်ကျွန်ုပ်တို့ဘန်းမျက်နှာမူနေသည်ဖြင့်ပြစ်ခွင့်ကမသာဘိုက်ကလေးကအားမလို့အားမရဖြစ်ကြပြီမိမိမှမူစိတ်ရှိရှိထားပြီးပြစ်ခွင့်ကောင်ရရင်သာစောင့်ဆိုင်နေမိ၏တရေကြီးသည်ပတ်ဝန်းကျင်ကိုမသိင်သာလို့ဖြစ်လာပြီးအကဲခတ်နေ၏ကျွန်ုပ်တို့ကအသက်ပင်မရှူရဲ့ခဏအကြာစိတ်ချလက်ချပြန်စားပြန်သည်ကျွန်ုပ်လည်းလက်ပြင်ကိုသေးချစွာချိန်ရွယ်လိုက်သည်ကုသိုလ်ကံများညံ့ပုံနဲ့ဗစက်တဲ့ရောက်ကနီအစာမြေပြင်ဝယ်ပြုတ်ကြရချေသည်ဟိုက်ငတ်ပါပြစ်ကနီငှက်တကောင်သည်ကျဲလောင်စွာအဟစ်ကပြန်မှန်းတော့တော့သည်တရေကြီးရုတ်တရက်အန္တရာယ်ရှိကြောင်သိရှိသွားပြီးလွှားကနဲ့ခုံရည်ပြေတော့သည်ကျွန်ုပ်လည်းမထူးတော့ပြီမို့ထိုးပြရတယ်သည်ဒိန်ကိုရရန်ပောက်ွယ်တန်သည်စူညာမိဟိသွားသည်ရန်တန်သည်ပတ်ဝန်းကျင်ကိုလွှမ်းသွားတော့သည်ကျွန်ုပ်ကထုံအပြုတ်ဝဲတရေကြီးကအခုံနဲ့မူကြည်ကတပေခတ်မယ်လွှဲချော်သွားတော့သည်မထိတ်တော့ဘိုက်ကလေးလိန်ပက်လက်လန်သွားရတော့သည်ဖူးမလွယ်ဘူးဆရာတို့ရေကျွန်တော်တို့တော့ဒီတလလုံးလက်တိတ်နေတယ်တစ်ခູ່မှလည်းအစင်မချော့ဘူးဒီတေချာလာတဲ့ပြစ်ကွင်းတော်မှာငှက်စုပ်ကဝင်နှောက်ရတာခံရတယ်။ရေရာချီမနဲ့တူတယ်။ကျွန်ုပ်ကဘာမှမပြောလို့တော့ဘီ။စိတ်ပြက်လက်ပြက်ပင်ထိုင်ချလိုက်တော့သည်။ဖူးဒီနေ့ကံမကောင်းပါလား။ကျွန်ုပ်အမေးမရပဲပြန်လာတော့မသိမင်းကမဆူတော့ဘီ။ကျွန်ုပ်ကြိုးစားတော့လေယခုရက်ပိုင်းကံမလိုက်ကြောင်သူမပင်သဘောပေါက်ချီပြီ။ထုံနေကထမင်းကိုအသားရင်မပါပဲကစုံရဟင်းပြတာလို့ရသည်။ညရောက်တော့တပည့်ကြီးမျက်စိထဲမှာနေလေကတရေဘူကြီးကိုမြင်အောင်နေတယ်မဟုတ်လားဟေ။ကဲတပည့်ကြီးမြင်အောင်နေရင်တရေအကြောင်းဆရာတို့ပြောပြမယ်။တရေတွေဟာမြမပြည်အနှံ့ပြားမှာရှိတယ်ကွာ။ဥကောင်းနဲ့ကိုအရှိကတော့၃ဘေခွဲ၄ဘေလောက်ရှိတယ်။အမီးအရှိကတော့၈လက်မလောက်ပဲရှိတယ်။အမင်းကတော့၂ဘေခွဲနီးပါးခန့်ရှိတယ်။အထီးတွေကဥကြိုရှိတယ်15လက်မလောက်ရှိတယ်။တရက်တခါအေဗီလာမှာဥကြုံချတယ်အမတွေကတော့ဥကြုံမရှိဘူးညောဝါရောင်အောင်သွေးရှိတယ်ငယ်စဉ်ကကြောရုပ်ဘေးတစ်ဖက်တစ်ချက်မှာအဖြူဆွက်တွေရှေ့နောက်တန်းလျက်ရှိတယ်နက်နက်ပိုင်းနဲ့ညနေပိုင်းတွေမှာအစာရှာစားကြတယ်မြက်ကိုအဓိကစားတယ်တစ်ရွက်နဲ့တစ်တီကျွေတွေကိုလည်းစားတယ်နီးလယ်ပိုင်းကျတော့အိတ်ဆက်ကြတယ်တရေတွေဟာရေစိမ်းနာကိုနှစ်သက်တယ်ရေလည်းကုတတ်တယ်စက်တင်ဘာနဲ့အောက်တိုဘာလတွေမှာမိတ်လိုက်ကြတယ်။အေဗီနဲ့မီလာမှာတားမွေတယ်။ရက်ပေါင်း200ကျော်တရေဆောင်ကြတယ်။တားမွေရင်လည်းတကောင်နှစ်ကောင်မွေတယ်။
တကောင်သေးပဲဒါပေမဲ့တရေတရေတွေရဲ့တက်တန်ကတော့15နှစ်လောက်ပဲရှိတယ်ကွာဆရာတို့ပြောပြလို့တရေအကြောင်းဘူးတုဒတော့ရပါသဗျာဒါပေမဲ့ကျွန်တော်မျက်စိထဲမှာတော့နေ့လယ်ကလွတ်တော်တဲ့တရေကြီးကိုပဲနှမျောသဗျာဟာဟာဟာနောက်တစ်ခါပေါ့တပည့်ကြီးရရမှာပေါ့ထုံးစံတိုင်းပဲကျွန်ုပ်နဲ့တပည့်ကျော်ဘက်ကလေးတို့တော့ပြစ်ထွက်ခဲ့ပြန်သည်အမဲမရတာကြာပြီဗျာမြင့်မြတ်ကလေးစားကြင်ပါရဲ့ကျွန်ုပ်ကဟင်းစားလဲမြင့်မြတ်စားလို့သည်အမဲနဲ့ဆံကိုလဲလဲလဲလို့သည်ပြီးတော့အမဲကိုငွေစားပြဖန်တီးဖို့မတ်သိမြင့်ကိုလဲပေးလို့ပါသည်တချီဝဲဆက်တကောင်ကိုတွေ့တော်လဲအဝေးကြီးပြစ်ကွင်းကမသာခဲ့ကျွန်ုပ်တို့ကလေညာမဖြစ်တဲ့ပြည့်ကျွန်ုပ်တို့ကိုကိုနန့်ကိုဆက်ကြီးကရစီသွားပြီးကိုယောင်ဖြောက်သွားကြတော်သည်ဟာနန်းလေဒါတုတ်ပီကိုနတ်မယ်လက်မနောက်ဆိုရင်ရေမွေးဆောင်ထားမှထင်တဲ့ဘိုက်ကလေးရေဟာဟာကျွန်ုပ်တို့ကအမဲဦးပယ်ခဲ့ရသည်ကြောင့်ယနေ့အမဲဆက်လိုက်ဖို့ရစိတ်ပြတ်သွားရသည်စတွတ်တွတ်ချင်းလွတ်သွားတယ်ဒီနေ့လေဘာဖြစ်အောင်မှမသိဘူးနေ့လေအချိန်ကိုကြော်လွန်သွားသည်ကျွန်ုပ်တို့ပနာသောထမင်းတုပ်ကိုဖြီး၍စားတော့ရသည်အသားပါတယ်ပြောတယ်မှန်ဘလူးနဲ့ရှာရမလို့ဖြစ်နေပြီတရေတမောအိတ်ကြသည်နို့တော့မုန်းလွဲ့နေချေပြီဟွာအဲ့လိုကောင်းလိုက်တာထို့စဉ်ရှေ့စီမှာတိရွက်ချောက်များကိုရှော့လိုက်သွားတာကိုကြားနေရသည်ကျွန်ုပ်လည်းအားရသည်ရောခြေတံမကြောက်အောင်ချင်းကပ်ခဲ့သည်ဟာမြင်ကွင်းကိုမြင်လိုက်ရတော့အားတက်လှပေသည်ဖွက်ကြည့်တကောင်သူ့ဤအစီအစ်နေသောခန္ဓာကိုယ်ကိုတနှင့်တဖို့တယ်ဆောင်ရင်းသွားနေသည်ဖွက်ကြည့်လက်ပြင်ကိုသေးချောသောချိန်ဝင်လိုက်သည်ဖွက်ကြီးမှာဘာစိတ်ကူပေါက်သွားသည်မသိသူ့ဤမသိစိတ်ကပဲလှုပ်ဆော်သလားရှေ့ကိုတဟုန်လို့ပြေးတော်သည်ကျွန်ုပ်လည်းပြစ်ကွင်းမသိကြတာပြမပြစ်ရဲပဲနောက်မှသာပြေးလိုက်နေရသည်ကျွန်ုပ်တို့ခြေတံကိုဖွက်ကြီးကြားသွားပြီးကြောက်လန့်နေကြပြေးတော်သည်လိုက်ဟေလိုက်ဟာသိပြီမျက်နှာရချင်းလိုက်ဟာလိုက်ဟာဘိုက်ကလေးကကျွန်ုပ်ကိုအားပိတ်ချသည်ကျွန်ုပ်မှလည်းအမဲမရသည်မှကြားမြင့်မီဖြစ်တဲ့ပြဥရဖာရပြေးလိုက်ရတော်သည်ဖွကြီးကအပြေးမြန်သွားပြီးသူ့တွင်းထဲကိုဝင်ရောက်ပျောက်ကွယ်သွားပြန်ချေပြီကျွန်ုပ်လှမ်းပြရင်အချိန်များတော့တဲ့ဖြင့်ဖွတွင်းဝါတွင်သာရက်ပြီးကြောင်နေမိသည်နောက်မှတွင်းဘဝကိုဖြူရန်စိတ်ကူးရမိသည်နှလုံးမြူတနတ်တင်မြစ်သာအားကုန်ဆောက်၍မြေကြီးများကိုဖယ်ဤဒုတ်ဒုတ်ဒုတ်ဒင်းနဲ့ထိမိသောမြေကြီးများကဖွာကနေဖွာကနေလွင့်စင်ကပဲ့ကျသွားသည်ဘိုက်ကလေးကကျွန်ုပ်နောက်ဘက်ဂမူလေးပေါ်မှနေ၍တွင်းမဝါကိုမမိတ်မတုံကြည့်နေသည်ဖြိုဆက်တို့ဖြိုချပြည့်ဒီဖွကြီးဒီတွင်းထဲကနေဘဲမှမပြေးနိုင်ပါဘူးတွင်းဆောင်ရင်ဖွမိရမှာပဲကျွန်ုပ်လည်းမျက်မြင်တွေ့ထားသည်မှာရင်းတကောင်ပဲမို့ဘဘာညာညာမစင်းစားနိုင်ပဲသဲကြီးမဲကြီးပင်တွင်းမဝါကိုဖြိုဖြက်ပြစ်နေမိသည်ဒုံဒုံဒုံမျက်စိထဲတွင်တော့ဖွကြီးကိုသာမြင်အောင်နေမိသည်ထိုစဉ်ဒိုင်းကျန်လောင်ပြည်နံလာသောတနတ်တန်ကြီးကိုထိတ်လန့်ဖို့ရကြားလိုက်ရပြီကျွန်ုပ်ပခုံးစုံကိုမိစားနဲ့အဆောက်ထိုးခံလိုက်ရတဲ့ကဲ့သို့ဖြစ်သွားပြီဘက်ကလေးဤစူးစူးဝါဝအဝိတန်ကိုပါကြားလိုက်ရကကျွန်ုပ်ခန္ဓာကိုယ်သည်လေဝဲမြောက်တက်သွားသည်ကိုနောက်ဆုံးသိလိုက်ရသည်ဤကကျွန်ုပ်ဘဝတသက်သာတွင်တစ်ချိန်သာခံစားမှုသောစူးရှနာကျင်လာသည့်ဝေဒနာတစ်ရပင်ဖြစ်ပါတော်သည်အာပထမဆုံးလောကကိုပြန်မြင်ရသည့်အခါအဖြူရောင်လွင်မြင်ဖြစ်သည်အယောင်သွဲဆောင်ကိုဖျက်တမ်းလာပြီးနောက်ဆုံးတွင်မှအဖြူရောင်ကိုမြင်ခဲ့ရခြင်းဖြစ်သည်သေချာကြည့်မှမျက်နှာကျက်အဖြူဟဲကိုကိုတို့သတိရလာပြီဟဲ့မသိမြင်တန်းကြားမှာကျွန်ုပ်ပြန်သတိရရလိုက်ချိန်သည်ဟင်မြင်ကိုကိုတို့ဘယ်ရောက်နေတာလဲဟင်ဆေးရုံပေါ့ရှင်ဆေးရုံပေါ့ကျွန်ုပ်လှုပ်ရှားလိုက်တဲ့ပြီပခုံးစုံမှနာကျင်မှုကိုခံစားလိုက်ရသည်哦တိပီတိပီအာနားလိုက်တာမိမိနဲ့ဘက်ကလေးတွင်းထဲဝင်သွားသောဖွက်ကြီးကိုတဲကြီးမဲကြီးပင်နှလုံးပြူတင်နဲ့တွင်းဝကိုတူးဆော့ကဖျက်ဆီးခဲ့ပုံကိုအမှတ်ရနိုင်မိသည်တွေးရင်မှပြန်စင်းစားကြည့်တော့ကျွန်ုပ်လှုပ်ရအတွက်လွန်စွာမှရင်ဖို့ကထိတ်လန့်ရတော်သည်တနက်မောင်းတင်ထားသည်ကိုပြန်ချဖို့မိသွားတယ်ဖယားဖယားရင်ဘတ်တက်တဲ့သာမှန်လိုက်ရရင်မတွေးရဘူးတပီဘိုက်ကလေးကဒီမဆက်တော့ကျွန်တော်ကခေါင်းရှက်မှန်ပြီးတော့ရမ်းွက်မှုန်ပြီးတော့မိသွားတာတော်သေးတာပေါ့ခေါင်းမမှန်လို့
လူ့ဘဝဆိုဒီမှာကံကောင်းလိုက်ကံဆိုးလိုက်မဟုတ်ပါလားကံကောင်းတဲ့ခါများရှိသလိုကံဆိုးမုန်းမောင်ကြတော့ရက်များကိုလည်းမလွှဲမသွေဖြတ်တန်းရပါမည်အရေးကြီးတာကကံကောင်းသောပျော်ရွှင်သောကံကောင်းသောပျော်ရွှင်သောခံစားပြီးတတိလက်လွတ်မဖြစ်ပါစေနဲ့ကံဆိုးမုန်းမောင်ကြရင်လည်းတဘာဝတရားနဲ့ဖြေသိပ်ပြီးဖရာတရားတန်ကားဆရာမိဘတို့ဤဂုံကျေးဇူးကိုအောင့်မေ့တတ်တာကတတိယလျံတည်ငြိမ်စွာကြံ့ခိုင်သောစိတ်ဓာတ်ဖြင့်ဖြတ်သန်းနိုင်ကြပါစေ။ဒီနေ့ကံမကောင်းပါလား။ရင်မောခြင်းမဲ့ဘဝမျိုးတွေပြည်နိုင်ကြပါစေ။စောင့်လေးကဒီမှာဒီမဲ့ပြီးဆုံးသွားပါပြီ။လာရအပိတဲ့ပြိတ္တာအလုံးကိုကျေးဇူးတင်ပါတယ်။